နိဗ္ဗာန်ဆိုတာဘာလဲလို့မေးရင်နိဗ္ဗာန်ဆိုတဲ့စကားကနိဝါဏနော်စကားနှလုံးပေါင်းတာဟုတ်လားနိရဲ့ဝါဏရဲ့နိဆိုတာမရှိတာဝါဏဆိုတာတဏှာလောဘနော်တဏှာလောဘမရှိရဘူးတဏှာလောဘမရှိတဲ့သဘောကိုနိဗ္ဗာန်လို့အကျဉ်းမြဲနိဗ္ဗာန်နိဗ္ဗာန်ဆိုတဲ့စကားလုံးလေးကိုအဲ့ဒါလိုလေးဖုန်းဖုန်းတို့နားလေရမယ်ပေါ့နော်ဘုံဘုံတို့အမြဲတစေရွတ်ဖတ်ပူဇော်နေကြတဲ့ဓမ္မစကြာတရားဒေသနာတွေထဲမှာမြတ်စွာဘုရားကနိဗ္ဗာန်ဆိုတာဘာကိုပြောတာတုံးနိရောဓသစ္စာဆိုတာဘာကိုပြောတာတုံးဆိုတာနဲ့ပတ်သက်ပြီးတော့ယောတတ္တေဝတဏယအတေတဝိဒါကနိရောဓစာကောပဋိနိဒ္ဒကောမုဋ္ဌိအနာလေယောလို့တိတိကျကျနိဗ္ဗာန်ရဲ့အတိပ္ပယ်ကိုဖွင့်ပြတယ်အဲနိဗ္ဗာန်ဆိုတာဘာတုံးယောတတ္တာယေဝတဏှာယအတေတဝိဓာကနိရောဓောနောက်တဏှာလောဘရဲ့အကျွင်းမဲ့ကင်းပြတ်ချုပ်ငြိမ်းသွားတဲ့သဘောနောက်စာကောပဋိနိဒ္ဒကောမုဋ္ဌိအနာလယောနောက်တဏှာလောဘကိုစွန့်လိုက်တဲ့သဘောတဏှာလောဘနဲ့မကက်ညီးတဲ့သဘောတဏှာလောဘကလွတ်မြောက်သွားတဲ့သဘောညှိကပ်တွေ့တာမှုမရှိတဲ့သဘောအဲ့ဒါဟာနိဗ္ဗာန်ပဲလို့နိဗ္ဗာန်ကိုမြတ်စွာဘုရားတိတိကျကျအဲ့လိုစကားလုံးတွေသုံးပြီးတော့ဟောခဲ့တာဟုတ်လားဒါနိဗ္ဗာန်ဆိုတာဘာလဲဆိုတာ ਨੇ ပတ်သက်ပြီးတော့ဘုံဘုံတို့မှတ်သားကြဖို့ဓမ္မစွာဘုရားရဲ့စကားတော်လေးတွေကိုပြောပြတာမြတ်စွာဘုရားလက်ထက်ကနော်ရှင်သာရိပုတ္တရာကိုသာသနာပြင်ပအယူဆမတူကြတဲ့နော်ပရပိုက်တွေကဒီနိဗ္ဗာန် ਨੇ ပတ်သက်ပြီးတော့မေးခဲ့တဲ့အကြောင်းအရာတွေကိုမှတ်တမ်းတင်ထားတာရှိတယ်ဥပမာသမန္တကပရပိုက်ဆိုရင်ရှင်သာရိပုတ္တရာကိုဘယ်လိုမေးတော့အရှင်ဘုရားနိဗ္ဗာန်နိဗ္ဗာန်လို့ပြောဆိုနေကြတယ်နိဗ္ဗာန်ဆိုတာဘာကိုပြောတာတုံးလို့တဲ့တယ်ပဲမေးတယ်မေးတော့ရှင်သာရိပုတ္တရာကအေးတဲ့နိဗ္ဗာန်ဆိုတာຢာကကုံရဒေါသကုံရမောဟကုံရကိုပြောတာနော်ຢာကဒေါသမောဟကင်းတဲ့သဘောကိုနိဗ္ဗာန်လို့ပြောတာဆွေမဲမှုဆိုတဲ့ຢာကမကျင်နဲ့မှုဆိုတဲ့ဒေါသမိုက်မဲတူပေမှုဆိုတဲ့မောဟအဲ့ဒီຢာကဒေါသမောဟတို့ကင်းပြောင်းနေတဲ့သဘောကိုနိဗ္ဗာန်လို့ပြောတာယောကောအာဟုသောရာကခေယောဒေါသခေယောမောဟခေယောဣဒံဥစ္စတိနိဗ္ဗာန်တဲ့ຢာကကုံရဒေါသကုံရမောဟကုံရဆိုတဲ့သဘောတရားရှိတယ်အဲ့ဒါနိဗ္ဗာန်ပဲလို့အဲ့ဒါလို့အတိပဲဖွင့်ပြတယ်ဒါဖြင့်ယင်ရှင်ဗျာအဲ့ဒီနိဗ္ဗာန်ကိုရောက်ဖို့အတွက်လမ်းကြောင်းကိုရှိပါရဲ့လားဆိုတော့ရှိတာပေါ့အဲ့ဒီလမ်းကြောင်းကမက်ကင်ရှိပါပြီလို့အဲ့ဒါလိုဖြေကြခဲ့တာရှိဟုတ်လားအဲ့တော့ဒီစကလုံးတွေကိုဘုံဘုံတို့စူးစီးပြီးတော့မှတ်သားမယ်ဆိုရင်နိဗ္ဗာန်ဆိုတာဘာလဲတော့နိဗ္ဗာန်ဆိုတာနိဝါဏတဏှာလောဘကင်းတဲ့သဘောဒါအတူဆုံးအတိပဲပေါ့နော်နည်းနည်းလေးပို့ပြီးတော့အခြေတဝန်းမှတ်ချင်တယ်ဆိုရင်ယောတတ္တာယေဝတဏှာယအတေတဝိဒါကနိရောဓောစာကောပဋိနိဒ္ဓကောမုဋ္ဌိအနာလယောဆိုတဲ့ဒီစကလုံးရဲ့အတိပဲကိုတိတိချာချာလေ့လာပြီးတော့ကိုယ့်ရဲ့စိတ်ထဲမှာရှင်းလင်းအောင်ကြိုးစားရမယ်ပေါ့နော်တဏိဗ္ဗာန်ဆိုတာကမဉ္ဇဉ်ဖူဉ္ဇဉ်ဖြင့်သာလျှင်မျက်မှောက်ပြုနိုင်သိနိုင်တဲ့တရားဖြစ်တဲ့အတွက်ကြောင့်တော့မသိဘူးမမြင်ဘူးမျက်မှောက်မပြုဘူးသေးတဲ့ပုံကိုယ်တွေကမသိဘူးမမြင်ဘူးမျက်မှောက်မပြုဘူးသေးတဲ့ပုံကိုယ်တွေကိုနားလည်အောင်ပြောဖို့ဆိုတာမလွယ်ဘူးဟုတ်လားအလုံးမခက်ခဲနေနေတဲ့သဘာဝတရားကြီးပေါ့နော်ဒါကြောင့်မြတ်စွာဘုရားဘုရားဖြစ်ပြီးကသာမှနော်စိတ်ထဲမှာပေါ်လာတဲ့ဂါထာတော်တွေကိစ္ဆေနမေအဓိကတံဟလန္တာနိပကတိတုံရာဂဒေါသပရိတိဟိနာယံဓမ္မောတုတံပုတောပတိသောဒဂါမေနိပုဏံဂံဗီရံဒုဒ္ဒတံအနုံရာဂရတ္တနတ္တခန္တိတမောခန္တိနာအာဟုတာဒီဂါထာတော်လေးနှစ်ပုဒ်နိဗ္ဗာန်နဲ့ပတ်သက်ပြီးတော့သူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့နားလဲစရာအလွန်ကောင်းတယ်ပေါ့တနည်းအားဖြင့်တတ္တဝါတို့ရဲ့တဘာဝသူတော်ကောင်းတရားရဲ့တဘာဝနိုင်ရှင်ပြီးတော့နားလဲကြည့်စရာအလွန်ကောင်းတယ်။ဘာပြောတာတော့ကိစ္ဆေနမေအဓိကတံဟလန္တာနိပကတိတုံ။နော်ငါခက်ခဲရင်းရင်းရှာဖွေလို့သိထားတယ်ရထားတယ်ဒီသူတော်ကောင်းတရားတနည်းအားဖြင့်ဒီသစ္စာလေးပါတနည်းအားဖြင့်ဒီနိဗ္ဗာန်ဆိုတဲ့တရားဟာသိဖို့အလွန်ခက်ခဲတဲ့အတွက်ကြောင့်တတဝါတွေကိုနားလည်အောင်ပြောပြဖို့ဆိုတာဒီအချိန်မှာမလွယ်သေးဘူးတဲ့ရာဂဒေါသပရိတိဟိနာယံဓမ္မောတုတံပုတောဆွဲမဲ့မှုတွေမကျေနပ်မှုတွေနဲ့နှိမ့်ဆက်ခံနေရတဲ့စိတ်နှလုံးရှိတဲ့ဒီတတဝါတွေဟာ
ที่เราแค่เนเน่เนี่ยในบ้านสุดเดียที่สามในบ้านสุดเดียก็ตัวเลือกกูกูตีไหนมาไม่หอบผู้เด็กเอาละที่เดียวมันในบ้านน้าเลี้ยบขัดเดชุดาเลยบ้านเจ้าน้าเลี้ยบขัดดาเลยบ้านเจ้าตีบขัดดาเลยชุดาเลยพี่เดชน์จันทร์ตุยอะไรลูกพ่อผมเทนเนี่ยอะไรก็ว่ารู้รากาดอดาปรีดีฮีเด็กพ่อผมรู้ยังสิ่งกูยากาดอดาเลยกันนี่เสียท่าลูกน้องนายันดามตุตันปูโดเอริติสาลีวาเดียเอรินิวันสุเรติยากูลุลเวกูกูมตีนัยโมปฏิโดดากามินิบุนังกัมบีรันดูดะตาอันโนราการะดานาดะขันติตโมขันินาอาวุธานะปฏิโดดากามิสันลังยิปเสดเดดากุติอังลุโพสุรากาสุงลังกูซิมโยบีโรไลยัตโลมลุเอวุปโนะปะดวงเดียกูติโบสุระสันลังโบเฮาล่ะปฏิโดดากามินิบุนังอัลลอฮ์นุญญาติมวยเร่กัมบีร์นันเน่เร่ดูดัตตันมีนบุคัดเร่อัลจามุลูรากาดัดนาระขันดีตโมขันดีนาอาหูดาเนาะสวัมมุยากาเร่เน่ปวายะปอมาแม่โมนีจาเร่มติมุโมหะเตยอไมหมองญีกาพ่นล้วนทาเร่ดีตัตตวะเร่ด้วยดีตุรกองเตยโกนัตตะขันดีลွယ်ลွယ်กูกูตุรติไนเมียนไนมาမဟုတ်ဘူးလို့အဲ့လိုမြတ်စွာဘုရားဟောတာဟုတ်လားအတ္တဒါလေးကအတူချုပ်အတိပဲမှတ်ရမှာကဒီတရားကိုသိအောင်ကြိုးစားကြမဲ့ပုဂ္ဂိုလ်တွေရဲ့စိတ်နှလုံးမှာရာဂဒေါသမောဟဆိုတဲ့တရားတွေဖုံးလွှမ်းနေတဲ့အတွက်ကြောင့်เนาะဒီတရားဟာသိဖို့အလွန်ခက်ခဲတယ်။တရားကနက်နဲခက်ခဲလို့เนาะသိဖို့ခက်တာကလည်းတစ်ပိုင်းသိအောင်လုပ်မဲ့ပုဂ္ဂိုလ်တွေရဲ့စိတ်မှာလည်းပဲเนาะအမိုက်အမှောင်တွေဖုံးလွှမ်းနေလို့မသိအောင်လုပ်တတ်တဲ့တရားတွေဖုံးလွှမ်းနေလို့သိဖို့ခက်တာကလည်းတစ်ပိုင်းဒီလိုလေးဖုံးဖုံးကတော့တွေးကြည့်မိတယ်ပေါ့ဟုတ်လားကိုကြည့်မဲ့အရာကိုမြင်ဖို့ဆိုတာကြည့်မဲ့အရာကမြင်ရမဲ့အရာကလည်းနူးညံ့သိမ့်မွေလွန်းတာကတပိုင်းဟုတ်လားဒီကြည့်မဲ့မျက်စိကိုကလည်းပဲမှုံးနေတာလည်းတပိုင်းဒါကဥပမာပြောတာနော်ကိုကြည့်မဲ့အရာလေးကလည်းနူးနူးညံ့ညံ့လေးဒီကြည့်မဲ့မြင်မဲ့မျက်လုံးကလည်းဘလို့ဖြစ်နေတော့မှုံးနေတယ်အားနေနေတယ်ကြည်လင်မှုမရှိဘူးဒါဆိုရင်ဒါမြင်ဖို့ဘလို့ဖြစ်သွားပြီတော့အလွန်ခက်သွားပြီပေါ့နော်အခုတော့ဒီနိဗ္ဗာန်ဆိုတဲ့တရားကသူကို၌ကိုကလည်းပဲပါတော့မြင်ဖို့ခက်ခဲတယ်နော်ဒါကိုမြင်အောင်ကြိုးစားကြမဲ့ပုံကိုယ်တွေတနည်းအားဖြင့်တတ္တဝါတွေရဲ့စိတ်မှာလည်းပဲမြင်တတ်တဲ့သဘာဝတွေကဘလို့ဖြစ်နေတော့အာနဲနေတယ်တနည်းအားဖြင့်ရာဂဒေါသမောဟတွေကဖုံးလွှမ်းနေတယ်ဒါကြောင့်မလို့နိဗ္ဗာန်ဆိုတဲ့တရားဟာမြင်ဖို့ခက်တယ်ဆိုတာလေးကိုနားလည်ရမယ်ပေါ့ဟုတ်လားတတ္တဝါတွေရဲ့စိတ်အနေထားနဲ့ဒီသူတော်ကောင်းတရားရဲ့သဘာဝဒါလေးတွေကိုဖုံးဖုံးတော့ရှင်းပြီးတော့ကြည့်မှအော်နိဗ္ဗာန်ဆိုတာသိဖို့မြင်ဖို့အလွန်ခက်ပါလားဆိုတာကိုသိနိုင်တာဟုတ်လားပုံမတို့ရူပါရမသုတ်တံဆိုပြီးတော့နမျက်စွာဘုရားဟောထားတဲ့သုတ်တံတစ်ပုဒ်ရှိတယ်အဲ့ဒီမှာနိဗ္ဗာန်ကိုမြင်ကြတဲ့အရိယာသူတော်ရှင်ကြီးတို့ရဲ့သဘောနိဗ္ဗာန်ကိုမမြင်ကြတဲ့ပုထုသင်တို့ရဲ့သဘောတော့အမြင်ချင်းမတူတဲ့အတွေ့အကြုံတော့ဆန့်ကျင်ဘက်တွေဖြစ်နေတတ်တဲ့သဘာဝလေးတွေကိုမျက်စွာဘုရားဟောထားတာအဲ့ဒီဒေသနာတွေကိုလေ့လာကြည့်မယ်ဆိုရင်လည်းပဲနိဗ္ဗာန်ဟာသိဖို့မြင်ဖို့ခက်ခဲတယ်ဆိုတာကိုတနည်းတစ်ပုံသဘောပေါက်လို့ရတယ်ပေါ့အဲ့ဒီသုတ္တမမြတ်စွာဘုရားဘလို့ဟောထားတယ်ဆိုတော့ယဟန်တို့တဲ့တတ္တဝါတွေဆိုတာနော်လူတွေတင်မကဘူးမြတ်စွာဘုရားအဲ့ဒီသုတ္တန်ထဲမှာနော်ဒေဝမနုဿာနော်နတ်ဒေဝထည့်ပြီးတော့ဟောတယ်နတ်နဲ့တကွာတော့ဟောဒီလောကကြီးဟာရူပါရမဘိခဝေနော်ဒေဝမနုဿာနော်အယောင်အစင်းမှာပြုံမွေးနေကြတယ်အယောင်အစင်းလင်ပြုံမွေးရာရှိတယ်အယောင်အစင်းမှာပဲပြုံနေတယ်အယောင်အစင်းမှာပဲဝမ်းမြောက်နေကြတယ်ဒါကြောင့်အယောင်အစင်းပျက်စီးသွားပြီဆိုရင်အဲ့ဒီတတ္တဝါတွေကအလွန်ဆင်းရဲကြတယ်ပူလောင်ကြတယ်။မြတ်စွာဘုရားဟောပုံလေးနော်။အဲ့ဒါလိုပဲအတန်အနတ်အရသာအတွေ့အထိဓမ္မယုံအယုံ6ပါးမှာပဲတတ္တဝါတွေကပြောကြတယ်။အဲ့ဒီအယုံ6ပါးပျက်စီးပြီဆိုရင်နော်ကိုမမောနေတယ်ကိုနှစ်သက်နေတယ်ကိုပျော်ရွှင်နေတယ်ဒီအယုံလေးတွေပြတ်သွားပြီဆိုရင်ဘာဖြစ်ပြီတော့ဆင်းရဲကြပြီပေါ့နော်။ဒါတတ္တဝါတွေရဲ့သဘော။မြတ်စွာဘုရားကျတော့အဲ့လိုမဟုတ်ဘူးတဲ့။ဒီအာယုန်ရဲ့သဘာဝကိုမြတ်စွာဘုရားကအသေးစိတ်အကုန်သိတော်မူတယ်မြင်တော်မူတယ်။နော်ဒီအာယုန်นี่ဘလို့ဖြစ်လာသလဲ။ဒီအာယုန်นี่ဘလို့ပြတ်သွားသလဲ။ဒီအာယုန်ရဲ့ตาရပွဲဆိုတာဘာလဲ။ကောင်းတဲ့အကွက်ပေါ့နော်။ဒီအာယုန်ရဲ့အပြစ်မကောင်းတဲ့အချက်ကဘာလဲ။ဒီအာယုန်ကထွက်မြောက်ရာအဲ့ဒါကဘာလဲ။မြတ်စွာဘုရားစုံစိစိအကုန်သိတယ်ပေါ့နော်။ဖြစ်ချင်းပြက်ချင်းကိုလည်းမြင်တယ်ตายาเวก็เลยมีเนี่ยอเป็ดก็เลยมีเนี่ยถั่วเหมี่ยวหยาก็เลยมีเนี่ยเอ้อเจ้ามุโลดีอายุณีเนี่ยปုံมาเมษวาพะยา
ตายามุ่งเนตเตมุ่งไม่ใช่อยู่เพราะฉะนั้นมุ่งจีนุมุ่งไม่ใช่อยู่ถ้าจังที่อายุนี้เปลี่ยนจริงจังลูกเปลี่ยนตัวไปช่วยมีสวาพยามาเนาะเส้นเย่เย่เนียร์เลยสุดาไม่ใช่อยู่เช่นยันตานาเบเนียร์เอเด็กกว่าช้าบุญเลยอยู่เปล่าเนาะแต่เส้นบีดอมีสวาพยาอยู่เปล่าเลยกาถาโรดีเรามาในบางกูไม่มีเนียร์เลยปุถุชนด้วยเอ็มเนียร์ในบางกูมีโนมุจาร์เลยอริยารู้เอ็มเนียร์เป็นเราที่กว่าช้าในเดลเลยสุดาเลยกูมีสวาพยาก็อริมาหัวละ โลกาอิมาเนตเตสยามยันโนเสียเก่าเนาะอายุนี้อัตตานี้อันนั้นนี้ญาติอะไรด้วยที่เดธรรมายงสุดเลยด้วยเจนี่อะไรก็สีเดอายุชาวบ้านอายุชาวบ้านมันเนตเตสยามอายุชาวบ้านสีเดียวมันเนตเตสยามอายุชาวบ้านอะไรสีเดียวโอ้แต่จังตัวก็ไอ้ท่ากันดามันอาบ้านซะเดเนตเตสยามเก่าเนี่ยยันโนเสียเก่าเนาะอายุชาวบ้านโลกามันสีเด ตาดีกว่ากันตาโลกันตาอีเดียวตุกขาตามันได้ยันท่าสีเดนิโรจันดีตันดีตันดุขาตามันได้แต่นั่นน่ะดีกว่าตัวฮอดีตโลกาลงอ่ะที่อายุชาวบ้านเนี่ยต้องพูดกับเนี่ยอายุชาวบ้านเนี่ยปีจงยังกูเช่นน่ะลูกตั้งบูชาเลยเด็กเบี้ยจ่าเลยโอ้ตุลุมยังจีจ้ะน้องกองเลยได้เช่นน่ะเลยได้บาหูจีเบี้ยจ่าเลยที่อายุเนี่ยปีจงน่ะกูจีเบี้ยจ่าเลยที่อายุเนี่ยใจตลอดลูชีตลอดลูชีตลอด เลเลลูยาเร่ไปสานงวยจีโรอุสานเปียซีโรปีจงอินเลเวถ้าดูเมกองเลยได้เช่นอะไรได้ลูกเบี้ยจ้าละแต่กระนั้นไปสานโบลูเช่นอะไรลูกเบี้ยจ้าอะไรไปสานกูไปลูเช่นอะไรลูกเบี้ยจ้าโอ้ตุลูเจนเนี่ยอายุเนี่ยเลเลลูยาโลเนาะอายุมากองทัพเช่ากองเนี่ยอายุเนี่ยเลเลลูยาเลยเฮ้ยล่ะถ้าก็เชื่อถือบีโรเส้นนั้นจีเฮ้ยล่ะถ้าจะรู้เรื่องเดียวกูเดียวดูเมเช่นอะไรได้ลูกเช่นเอาไปลูตั้มมาดังไปลูตั้มบูจ้าละ บางคนเช่นนั้นลูรีก็ตั้งมาจ้าเราที่อายุเนี่ยปีจงเนี่ยปีตรงนั้นเราเช่นนั้นเลยลูกเบี้ยจ้าเราเฮ้ยล่ะเจ้าท่านเสด็จนี่เราจะดีดันดีดันดูข้าตั้มมาได้เอริอายุเนี่ยไม่ใช่เลยเอริอายุเนี่ยเช่าเนี่ยเลยในบางคนจ้าเรามาเก้ามูลูไปตรวจเทียนยาอะไรเสียงยาตรวจเทียนนะในบางมาที่อายุไม่ใช่เลยเฮ้ยล่ะแต่ตรวจลูเจนเนี่ยอายุไม่ใช่เลยด้วยจ้าแต่ตัววารีเอสิกาที่มีนูบุยอายุชาวบ้านไม่ใช่เลยเนี่ย ไม่ใช่เลยอย่าเอาตัวเสียงเดือดร้อนเนี่ยบุรุษเนี่ยมีงูจะมีงูไปบ้านบ่เอาล่ะตุกันได้ทำไม่ได้ยี่บีแต่กายด่านนี่ร้อนนะเป็นสิ่งที่กามีเรื่องหดีแต่บ้านโลกีน่ะปัตตานี่อาตุรเจนีจ้าเราเอลุ่มหูเลยแต่กายช่วยยาในบ้านกูตัวมีเนื้อตัวเจ้าดารีไม่ใช่เลยในบ้านหาเช่นอะไรลุตุรตีเอาล่ะ ในบางกูมีเนี่ยด้วยจังทารีไม่ใช่เจ้าเช่นอะไรลุตุรตีเรื่องจะเราไปรูปเชิดองสุดอ่ะที่มีเนี่ยเรื่องปกุเรียมันมีเนี่ยเรื่องตลกกันเลยเนี่ยสังเกตไปจีบเชิดตัวเลยเนี่ยเอาล่ะแต่บางโลกีน่ะปัตตานะในบางเช่นเราไม่มีเนี่ยเรื่องตัวเจนี่ตัวแต่บางโลกีน่ะลงสุดตัวโลกันเนี่ยเป็นสิ่งกับเป็นสิ่งกับมีเรื่องหดีเนาะโจจิงกับบีรบีนี่ตัวเนาะสังเกตไปจีบเชิดนี่เลย ฉันไปดูข้าดูอาหูดัดดิยาอาหูดูข้าดูฉันไปดูข้าดูอาหูดัดดิยาตุข้าดูวิดูปุถุเจนีกาเช่นนั้นเลยลูกพี่เรียกยาโกเรียกเรียกเสียงเย่ลูกพี่เรียกดิฉันนั่นเหรอปุถุเจนีมีอาจูกาเช่นนั้นลูกพี่เรียกยาโกเรียกตุโรเจนีกาเสียงเย่ลูกพี่เรียกดิฉันนั่นเหรอปุถุเจนีมีอาจูกาเช่นนั้นลูกพี่เรียกยาโกเรียกตุโรเจนีกาเสียงเย่ลูกพี่เรียก ฉันน่ะเรียนรู้ตีเรียนแต่เพราะว่าในบางกูเสียงบีร์เราพี่เราเรียนแต่บ่เว้ยเอาล่ะที่บ่ว่ากูปุถุชนียาฉันน่ะเรียนรู้เท่านั้นเรียนตัวเราเรียนเองอ่ะอันมันตีอ่ะอันมันมีอ่ะเรื่องจูซาบีร์อ่ะอันมันตีเดอันมันมีเนี่ยงูยาตัวเรื่อยๆนี่บางฉันน่ะกูยังไม่พูดตัวเรื่อยๆที่ปุถุชนีพี่เราเรียนฉันน่ะสุดเลยอ่ะเด็กเส้นเส้นเสียงเป็นรู้ตัวตีอ่ะมีเนี่ยบุรุษเชนี่รู้พี่เขาไม่ยังเชนี่เลยเอาล่ะแต่เด็กน่ารู้เรื่องมาเมีย
Hola. Do the getanga. Ria to ဒီဘဝအတွေ့အကြုံနဲ့သူတို့မှာရှိခဲ့တယ်။နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တဲ့အတွေ့အကြုံပုထုဇဉ်တွေမသိနိုင်မမြင်နိုင်နားမလည်နိုင်တဲ့အခန့်ကဏ္ဍကိုလည်းသူတို့နားလေတည်။ဟုတ်လား။ပုထုဇဉ်တွေကြတော့သူတို့အတွေ့အကြုံကဒါလေးတည်းပဲ။ဟုတ်လား။ဒီဘဝဒီအာယုံဒီအနေထားလေးတွေပဲသူတို့မှာရှိတယ်။သူတို့မတွေ့ဘူးမကြုံဘူးမသိဘူးမမြင်ဘူးတဲ့။ဒီနိဗ္ဗာန်နဲ့ပတ်သက်ပြီ
Hola. Tajam neban jang wo pomo no. Tekhe ti jin le so yin no. Akang song ni ya lo neban go ti nai mien nai ne nyan ya on lou da ha akang song me. Hodam ho la. A la so yin tu byo lu byo wo lak khan lo yong ni ya de a sen go a mya ji ba phit daw ma lo. Jo lon twa ma ko dai ti twa ma ko dai mien twa ma. Hola. Da tekhe sin sin neban so da ga no tan ti dukkha myo. Pomo no putu sin ni na le de chan da so da ga wirida dukkha myo. No dukkha myo wa na myo shi da wo. No chanda sura, no miushi. No urida dukha, tanti dukha. No urida dukha suraga. Ayuni ne tuicho biroma. No sitema pibo dore, kanzamune session biro pide chanda mu. Kona le mialo si chanda eh. Kumina le mialo, kujajinali chayalo, kosajinali sayalo, kutijinali tialo. Hola. Kuna pjakomia de eta yuni ne tuyalo, sitema one dare chinude, nitta de the bogo, era ubakoro. Dukha widena. Tomna da widena. Hola. Eddie Duka with an adomina da with an ago, with eda duka lo pure, Kanzamu chanda. Neman soda, Eddie lo Kanzamu chanda mu, Mahopo. Hola, Neman soda, Dante duka, ne e mu chanda. Kanzamu machine, Nevama. Kanzamu machine, lo pure, lo pomono, and nalevo, a long longo, Kadabi. Qua Kanzare chanda mu logo, where go at dira, oh, Kanzamu machine, but little bit of chanda mero. Tago Pomono. Oh, Seattle, Umani, that did he be on that yere. But one in neighbor should have sat of go, patchy then, never know. Pomode Yahorain, Sasamushi, and Yama, Elisa, Uleo, Kanakana, Nyon Bure, but a long count over. Elid Masero Yab, Luigi, Tarangsero. Oh, but what Chanda should have your swinging with your alley. Neighbor Chanda should have new agent with your alley. Pure swinging and new agent, I'm a do wood. Luria Joshua now with Chanda a silo tenet. Joshua and Chanda a simaho. Together a new aging ama Chanda a silo, no? Also, we read that Duka Joshua and Suraga. Yao, Mu Mu Juzare, a Chandiari, and a Pandiare. Hola, being a little bit to Nisa Mu Pieter de Jan, Kunde, Kande, Pieter de Boshi. Yao, Shako, Wamsho. On being Biansha, Kong Yambi, Biansha Yambi, no? Shall I ya like Kondo like Mohai Mason Shiji E. Surarema, but Jungwen. Share, yare, done, cone, bean, shabjane, dilune do am a so name, toa. Hola, Taja Wurida do come musuraga. Edru pema moon and lesser set. Being Vanessa Sandido, talk a pretty worry in a lesser set. No, come my yada, come my chanda. Diduka with an arisuraga. No, piso in pure water of piercy viso, you know, bluro. No. Yaman Kayat the man, Lu, Lu Lane, the uncle, poor at the lama at the yes of the other hall. Hola. Tajam Pomondo, would eat that dukan at Tanti duka, the bolego, Nale bolore. No, Tamatata warrior, did Tanti duka, and yenta a edago, Machaipu, a Buddha a launder, Luciad at the bo. No, Pimpiade Pulon at the bo, Daddy Oben, no chaijada, did him away Pioyada, let me show you at dealing hall. Tata warrior, Sura. Pulong mumabe, Menyanjan mumabe, Pio jada. Menyanjan mumabe, Turoha, Pio mujana, Tatawari, a say sola. Hola. Tajong yin e muchana, a sit neighbango. No. Nale on lupo. Nale jin they say shibo. Nale toabo sola. Totoko. Meloe wulu, Pobono. Nale jama. Hola. Tajong. Yaso via letaga. Sendari bodaga. Yan ori shima. Oh, di neighbor, chanar, eh, di neighbor, chanar, eh. No? Elum, you canakana, you so rebo. Eri machin uda yiga. Machin daddy boda, are a neighbor, ma. We do not canzamu machine, blue beetle, chanar, and lupio yamaro. Canzamu, we do not machine, neighbor, ma, blue chanar, and lupio yamaro. Russian daddy boda, blue bureau. Eri canzamu machine, jin di bene, chanab, eh, lupio. Neighbor, my Kanzamu machine, jin di vene, chana ve lupure. And a sembidoshin that he boda, shin piane, toro cone eri uzalia. So yamazure. Kona biogere. Nedesiam yanuziak on the iron chabane, pizunlo. Not the iron chabane, tuijo, umbido, sit in my chana, tapamuno nale de chana bono. Eri bogo at the chima, pawanadia artolo, petamazan yare, so yamazu. Now we there wish that I bidi duca egegada. Di ayon line, nye bido tu, niwarana ken bido, say ye, chanda jin tu yan. Eddie Betamazan chanda yare bogua. Eddie Betamazan
Chanda kanza biro, bichagi mawe di kamagon ayune pata de, kuna dong ayune pata de, a dui jam pola ye. Tu se te ma, na chien doari. A lu dong bjora, no? A don na chien mudi sin ye ve. San biro du ba bjora. Eri betamazan yare boko. No dudiazan yatuabi, set juzalo. A dudiazan yatuare kama, so do a chansi mu, kamagon ayumodo, no? Chansi mune pata de chanda ya lavish. ตุ้ยตั้วอะดิโออตุ้ยยောက်ตั้วไปสวยตุ้ยใส่แท้มั้ยหน้าจีนตั้วไปเนี่ยเหรอฉันน่ะตะสินตะตั้วน่ะโอ้ตัวจันทร์สีมุมาไม่ရှိတော့ล่ะโอ้อะจันทร์สีมุရှိล่ะตัวบ่ဖြစ်ตั้วတော့สินเยตั้วไอ้ดุติยะฌานย่าได้ปู่กูอ่ะตะคัตติยะฌานเนาะปิติตะบอนิตะตะตะบอเนี่ยผิดล่ะไปสวยหาหน้าจีนตั้วไปเนี่ยได้สึกอ่ะตะบอปอกล่ะไม่ติดอูตัวเปล่านี่ล่ะโอ้ ဟုတ်လားခတ္တတိယဇံနဲ့စတုထဇံရသွားပြီဆိုလိုတာကအထက်အထက်ချမ်းသာကိုရလေလေအောက်အောက်ချမ်းသာတွေကသူတို့အတွက်နာကျင်မှုဖြစ်သွားတာဖုံဖုံတို့ဒါတွေကနားလေဖို့အလွန်ကောင်းတယ်နော်သဘောပေါက်ရဲ့လားနောက်အထက်အထက်ချမ်းသာကိုရလေလေသူ့အောက်ငကိုသူဖြတ်တန်းခဲ့တဲ့ချမ်းသာတွေကချမ်းသာမဟုတ်တော့ဘူးဖြစ်သွားတာအဲ့တော့နောက်ဆုံးမြတ်စွာဘုရားကဏိရောဓသမာပတ်နော်ဝင်စားနိုင်တဲ့အဆင့်ဆိုရင်သောတော်ကပြောခ
Rasin dari bau rasin piala. Dajau nai bau haya, tike nanga chanda zau me elu. Rasin dari bau rapiora. Tutu lebe pomunua, wiri da tu kala ku be nale tara pshite tu jau. Tid nan tid tu kata bau pshite nai bau angu, pomunu, mati nai bu, mami nai bu, elong ke kere bo, tibu mi bo. Dan nai bau ha, mi bu ke de sura ne pata biro, pio piala. Haula, ada se biro pio jena ha barong sura. Nai bau ha, kong tung chanda pshite sura pio jena. Kumati yara memiya ra nama le yara ne dahama kaungu lo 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 meya wule haula te chei ma dati ang chuda me sure se kune pumunua kaungu neiba chanda go yalo re se ne na be song dong song ane no chuda buro lo ra bo haula lo di lo chuda chen zei pao ang neiba ha kaungu chanda pshite sura le go pumunua se biro ma ta chi no ta miya suwa peya di tana tau tane pio me sure neiba na praman tuka neiba ha kaungu chanda lo di le ho ra be. Nibbana Paramantukha. How la? Pita Pita Hodeira. Nathi Dandi Paramantukha. Nibbana Lao Chanda Are Chanda. Mishi Ulo Dilo Le. How la? Elu Zulu Si Ye. Ti Nibbana Lao Chanda Are Ro. Nibbana Ye Chanda Bungo. Pumundo Blu Ti Nai Ma Ro. Sato Wa. Pawane Nibbana. Chanda Ogo. Yidaro Mure Sato Wa. Tua. Nibbana Chanda Ogo. Blau Chanda Are Sura Ogo. Ti Jin Ye. Bawa doka, belau senyap dari sura aku mian lalu dia. Bawa doka ni ni bangcian dah aku cincet jiam ini. Madu senjara dari pemuat doro tu bocah. Bawa doka kat seda solusi ni bangcian dah halat seda ini. Bawa ni bangah pengpeng sanjian ni mana? Ni bangah bawa masih mana? Bawa doka kat debit dah solusi ni bangcian dah debit dah. Odo, bawa doka senyiu debit dah, dua song lagi dia tu. Okey, bawa doka di, adanya si ananda masuk naik angku mian le soye. Nibang chanda halabe, adanya si ananda masuk naik angji le lupa piawa me. Senaji no, terjemah tu, abe bau neo pemulu senaji le. Longji mana doka le? Nibang chanda angku mian piawa biso, adi abe doka le, mesiro. Abe doka angku ji lai dah ne. Abe doka ni sian lai mesuhi, ni bang cianda ye, cije pun ha, papi lah tu, tensha doa le, hula. Abe doka cira aku cira aku mien mien dalam, oh di doka dia lu doa lah, oh. Aku pemandu abe doka lu dah doka lu mien bu lu ni dah, ku ku yang ni dia lu buah doka lu mien bu longkan ni. Nampu apa cuma buah je dah doka lu mien bu mabio ni, cianda ni lu tempio ya aku ya je ni, hula mula. Ada bawa aku doka lu memiye mu soye, ni bangku cianda re lu sura memiye nai mu. Bawa aku doka lu memiye ma, di bawa di doka lu de, aja ha, belok kau mule sura aku ti nai. Haula, anayoga tu kupsi de, no, kuda ni alat jauh re, no. Adi anayoga, jauh dua dah ha, belok kau mule sura aku, pemandu panai sian biro timur. Adi anayoga, pih ni de kai tu ma, belok kaya kah dale sura ne sianji, haula. Tu kaya kata law, tu piao doa ni, cina doa lah. Kadecu urinari so, amli, mian je cakap biro, ngua lah om pih.
အဲ့ဒါတခါတည်းယူပြည့်တယ်လို့မြန်ပျောက်သွားမယ်ဆိုရင်တော်တော်ကိုပျော်စရာကောင်းမယ်ဆိုတဲ့အနေအထားရောက်သွားတာပဲသို့တော့ဒုက္ခကြီးမရှိတော့သဘောပေါက်လားဘုံပြောတာဟုတ်လားဒါကြောင့်ဘဝနိဗ္ဗာန်ဟာဘလောက်ချမ်းသာတယ်လဲဆိုတာကိုသိခြင်းဘဝဟာဘလောက်ဆင်းရဲတယ်လဲဆိုတဲ့အနေအထားကိုတွေးကြည့်ဆရာတော်ကြီးကတော့အဲ့ဒါဘဝနဲ့နိဗ္ဗာန်ကိုချိန်ပြီးတော့ကြည့်လို့ပြောတာဘဝဆင်းရဲတာကိုမြင်မြင်တဲ့လောက်နိဗ္ဗာန်ချမ်းသာတာကိုမြင်နိုင်တယ်ဟုတ်လားတကယ်တမ်းကဘဝချမ်းသာဆိုတာကိလေသာနဲ့တွဲနေတဲ့ချမ်းသာနော်နိဗ္ဗာန်ချမ်းသာဆိုတာကိလေသာကင်းတဲ့ချမ်းသာဒါအကျဉ်းမြင်လေးဘုံဘုံပြောတာဟုတ်လားအဲ့ဒါနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဘုံဘုံတို့ရှင်းအောင်နိဗ္ဗာန်ချမ်းသာဟာဘလို့ချမ်းသာတယ်လဲဆိုတာလေးကိုတွေးတဲ့နေရာမှာအထောက်အကူပြုဖို့မြတ်စွာဘုရားလက်ထက်ကအဖြစ်အပျက်လေးတစ်ခုပြောပြမယ်ခါတစ်ပါးမှာမြတ်စွာဘုရားနော်အလွန်ချမ်းအေးတဲ့ຢာတိကြီးနော်တဘူတွဲလာနဲ့တပေါင်းလာအကြာလေအေးတွေကလည်းအရန်တိုက်နေစီးနေတွေကလည်းကြာဟုတ်လားအဲ့တော့မြတ်စွာဘုရားလမ်းဘေးရင်းတိုက်တော်အဆက်ကလေးမှာကျွတ်တူကျတဲ့လောက်ပဲရှိတယ်အရေးမကောင်းတဲ့သစ်ပင်ရဲ့အရင်းမှာနော်သင်္ကန်းနှစ်ထပ်သင်္ကန်းကိုခင်းပြီးတော့မြတ်စွာဘုရားထိုင်နေတညာလုံးထိုင်နေတယ်မြတ်စွာဘုရားဒီသစ်ပင်အောက်မှာဟုတ်လားအဲ့တော့မနေ့လင်းတဲ့အခါကျတော့ဟထာလာဝကနော်အာလာဝကဘလူအကြောင်းဟောတဲ့နေရာမှာဟထကမင်းသားအကြောင်းကြားဘူးလိမ့်မယ်ဟုတ်လားအဲ့ဒီဟထကမင်းသားကနောက်ပါအချမ်းရံနေနေအညောင်းပြေလမ်းလျှောက်တော့ဆောင်းကမနေ့ခင်းကိုလက်လှုပ်ရှားတဲ့အနေနဲ့လို့လမ်းရှောင်ရင်းနဲ့လမ်းဘေးမှာနှင်းနေလေရွှဲလို့မြတ်စွာဘုရားသတင်းသုံးနေတွေ့တာဟာအဲ့ဒါနဲ့ तू အံ့ဩပြီးတော့မြတ်စွာဘုရားရှိရသွားပြီးတော့ဝှက်ချောက်ပြီးတော့မြတ်စွာဘုရားညာချမ်းချမ်းသာသာကျင့်ဆက်တော်မူရပါရဲ့လားဘုရားအဲ့လိုမေးတဲ့ခါကျတော့မြတ်စွာဘုရားဟတ်တကာတဲ့လောကမှာချမ်းချမ်းသာသာအိပ်စက်ရတဲ့လူတွေထဲမှာငါလည်းပဲတယောက်အပါဝင်ပါတဲ့ဟောပြောပုံလေးနော်ချမ်းချမ်းသာသာအိပ်စက်ရတဲ့လူတွေထဲမှာငါလည်းပဲတယောက်အပါဝင်ပါတဲ့ငါချမ်းချမ်းသာသာအိပ်စက်ရပါတယ်ဆိုလည်းမြတ်စွာဘုရားဘလို့လို့ချင်းချင်းသာသာအိတ်ဆဲရတာတော့နှင်းနေရလဲကြာနေတယ်နော်အောက်ကတိရွက်ခင်းလေးရလဲပါပါလေးအပေါ်ကလည်းပဲအရေးကလည်းမလုံဘောနော်လေအေးရလဲတဖြူဖြူတိုင်တယ်ဒါဟုတ်ပဲမြတ်စွာဘုရားချင်းချင်းသာသာအိတ်ဆဲရတယ်လို့ပြောနေသေးတယ်ဘလို့လို့မြန်ချင်းချင်းသာသာအိတ်ဆဲရတာတော့အဲ့ဒါမြတ်စွာဘုရားအေးတယ်အဲ့လိုဆိုရင်မင်းကငါမေးမယ်မင်းတို့မျိုးထဲမှာချမ်းသာတဲ့တကြွတယောက်တထေးတယောက်နော်အိမ်ကြီးကလည်းကောင်းကောင်းနော်ပြည်စည်းဥစ္စာလည်းပြည်စုံနော်ဇနီးမယားချောချောလှလှနေအဲ့ဒီသူ့ရဲ့အိမ်တော်ကြီးထဲမှာသူအိပ်ပျော်နေတဲ့အချိန်အိပ်ဆက်ရတဲ့အချိန်မှာနော်နေရတဲ့ထိုင်ရတဲ့အနေအထားကိုမင်းဘယ်လိုပြောမလို့သူအိပ်ရတဲ့အနေအထားဟာသူချမ်းချမ်းသာသာအိပ်ရမှာပေါ့ဗျာသူလည်းပဲချမ်းချမ်းသာသာအိပ်ဆက်ရတဲ့လူတွေထဲမှာသူလည်းပဲတယောက်အပါဝင်ဖြစ်မှာပေါ့အဲ့တော့မြတ်စွာဘုရားမင်းတည်တည်ချာချာစဉ်းစားပါဦးဆိုတဲ့အနေနဲ့ဆက်ပြီးတော့မေးတယ်အဲ့ဒီတထေအဲ့ဒီတကြွေဟာဆွဲမမှုယာကနဲ့ပူလောင်တဲ့စိတ်သူ့မှာရှိတဲ့အတွက်ကြောင့်သူ့ရဲ့ယာကမကင်းသောအိပ်ဆက်ခြင်းဟာတကယ်ပြည့်ပြည့်စုံနဲ့ချမ်းသာတဲ့အိပ်ဆက်ခြင်းလို့ဆိုနိုင်မလားတဲ့။သူကဆွဲမဲ့မှုຢာကရှိနေတယ်ပေါ့နော်။အဲ့လိုလေးပြောလိုက်တော့ဟဒကကသဘောပေါက်သွားတယ်။အာຢာကမကင်းတဲ့စိတ်တန်းလန်းနဲ့အိပ်ဆက်ရတာနော်။ချမ်းချမ်းသာသာပြည့်ပြည့်ဝဝချမ်းချမ်းသာသာအိပ်ဆက်ရတယ်လို့မဆိုနိုင်ဘူး။နော်။သူ့မှာဒေါသမကင်းတဲ့စိတ်ရှိတယ်။ဒေါသကြောင့်ပူလောင်တဲ့စိတ်ဒေါသကြောင့်ပင်ပန်းတဲ့စိတ်သူ့မှာရှိတယ်။အဲ့ဒီတကယ်လို့မြန်သူကအိမ်ကြီးကတော့ကောင်းကြီးစည်းစိမ်တွေကတော့အများကြီးမကြည်မနဲ့စိတ်တူနေတာလည်းရှိမှာပဲလေအဲ့လိုစိတ်တူနေတဲ့အချိန်မှာ तू အိတ်နေရဆိုအဲ့ဒီသူ့ရဲ့အိတ်ဆက်ချင်းကိုချမ်းသာတဲ့အိတ်ဆက်ချင်းလို့ဆိုနိုင်မလားမဆိုနိုင်ဘူးနော်သူတော်ကောင်းတရားကိုမသိဘဲနဲ့ဘဝအကြောင်းကိုပြည့်ပြည့်ဝဝမသိဘဲနဲ့ဘဝထဲမှာနေနေရတဲ့အနေအထားမောဟလွန်မှုပြီးတော့ပင်ပန်းနေတဲ့စိတ်ကိုပြောတာနော်ဟုတ်လားဆွဲမဲ့မှုကြောင့်ပူလောင်နေသောမကြည်နက်မှုကြောင့်ပူလောင်နေသောမသိမှုတူရွေမိုင်မဲမှုကြောင့်ပူလောင်နေသောစိတ်နှလုံးရှိတဲ့ပုံကောဘလို့လို့ပြီးတော့ချမ်းချမ်းသာသာအိပ်ဆက်ရတယ်လို့ပြောနိုင်မှာတော့တဲ့ဟုတ်လားအဲ့ဒါမြတ်စွာဘုရားကိုရွေလေးပြောတာပေါ့နော်ငါမှအဲ့ဒီဆွဲမဲ့မှုဆိုတဲ့ຢာကမကြည်နက်မှုဆိုတဲ့ဒေါသမိုက်မဲတွေ့မှုဆိုတဲ့မောဟတရားတွေကိုအမြင်ရစားငါပယ်ထားပြီးနှုတ်ထားပြီးဘာမှမရှိတော့ဘူးတဲ့ဒါကြောင့်မို့လို့ຢာကကြောင့်ဖြစ်သောပူလောင်မှုဒေါသကြောင့်ဖြစ်သောပူလောင်မှုမောဟကြောင့်ဖြစ်သောပူလောင်မှုငါမှမရှိဘူးဒါကြောင့်အခါခတ်သိငါဟာအမြဲတမ်းချမ်းချမ်းသာသာအိပ်ဆက်ရတယ်တဲ့စဉ်းစားနော်ဒီကိစ္စဟုတ်လားဘုမနုလိုချင်မှုရခြင်းမှုမကင်းသေးဘူးစိတ်ကူးတွေထဲမှာတခါလေကိုလိုချင်တာဟာနောက်ကိုစိတ်ထဲကဆွတ်သွဲ့မဲ့မဲ့လိုချင်ရင်လိုချင်သလောက်အိတ်တောင်မပြောဘူးရဲ့ဟုတ်လားပို့ပြီးတော့တိတာတာကတော့မကျင်နှက်မှုတွေများနေရင်ဘယ်လိုလုပ်အိတ်ပြောမလို့ချမ်းချမ်းသာသာအိတ်ဖို့ပြောနေဆင်းဆင်းရဲအိတ်ဖို့တောင်တိတ်မလွယ်သေးဘူးဟုတ်လားဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်နေဟုတ်လားစဉ်းစားကြည့်ပါနော်ဒါကြောင့်ရာဂဒေါသမောဟမကင်းတဲ့ပုံကိုယ်တွေရဲ့အိတ်ပြောခြင်းကိုချမ်းသာသောအိတ်ပြောခြင်းလို့မဆိုနိုင်ဘူးဆိုပြီးတော့မြတ်စွာဘုရားအဲ့ဒီမှာဟောတာအဲ့ဒီမှာဟောတဲ့ကာထာနှစ်ပုဒ်လည်းအလွန်ကောင်းတယ်။တပ္ပရာဝေဒုက္ခံတေတိပြမနောပြိဋိဘူတော
Shona limbidi kamidu titi budo nirubiti Patamagataliya Pabyoro Titi budo nirubiti No kirida sura ubri deyari kenlo Abiwa nye ene de poko Shona limbidi kamidu tuya si te malebe Kama ulujene jagarene Nika dodani resurale Mashiu Kama ne malinja mulu dwara di luli hoa No yona limbidi kamidu No kama ne malinja mu Shema no prene budo de Sita ma yagadoda moha kilidari Lungwa nye ene de dwejang Makauna sulule tutandama Bama mpshido Sita ma kilida kendo abhi Makaumu kendo abhi shuye Tuye atuiri Manoga Tuye abyori wazigan Tuye aludi kayaga Bama kauna shi umro Bama makauna mshiro Ala wu pshema nalu pyo no Prene budo sura Sita ma tawenjian kilida deyari Nye ene Daja mulu tuha Pshema na Bama kauna ma Maludo. Edlum yu nyin ee biro. Kama ye po ma. Kanyi mu lingjian mu ma shi de. Ma kao mu de longwa kienne de adi boku ha. Tabra wei dukhan de di. Dike sen zi tu ha. Amirin chanjian da da ea re ee de. Bechein ee ee chan da ni ra. Hola. Tabra adat diyo se doa wini ya heri yandara. Uba dando dukhan de di. Tanti papu ya si da da. Dutia gata li. Tabra bioro. Tabra adat diyo se doa le. Lungzong to lujinari, yajinari, tuetarari, akum pshatao biro, de winiya heriyan tata. Tuye sayna lungha, pulang mua kene de, heriya sura, nalung dao, no? Dara sura, pulang na, winiya sura, kengkwane. Sitema pulang mu, mishiyu, kengkwane de. Pabluro, pshichinari, lujinari, yajinari, tauntarari, akum lungho, pshatao tata. No? Kodwa pshichinari shi de, takadali dumya dwa, pshichinari ala shi de. ตลอดแค่ด่าไปนะกูด้วยพิชเชนยังน้อยเดียวมั้งเอาเนาะกูเนี่ยพัฒนาในรายได้ด้วยพิชเชนปีรายได้ของมิชิวล่ะใช่บ้าด้วยแบบพิชเชนเนี่ยพิชเชนนี่วิ่งยาเจนนี่วิ่งส่วนเนาะที่สิ่งนั้นลงมามันยังเอวอะไรพิชเชนมูโลเจมูยาเจมูเดียวพิชเช่าท่านในมาดานเลยสิ่งนั้นลงมาปูลามูสุดละเก่งกว่ามาถ้าเอาไปแล้วเนาะแต่ว่าอัตติโยเสดว่าลงตรงตัวลบารีกูพิชเช่าท่านเลยด้วยเจ้าวิเนียเฮเรียนเดินตู้เยสิ่งนั้นลงมาปูลามู Kini ni, rasanya ubah dan tu kan tadi tanding papu ya sedata, tanding papu ya sedata, no di sini mana ni emu gay ni de, ni emu jauh ni de, adi pogo dua, ubah dan tu ni ini de, adi pogo dua, tu kan tadi, ni dan cangjang data, iya, lu elumnya suapnya hot. Ada bapak tu di de, dan alir itu cime solusi, no dekat cangda asyik sura, balai sura, tu ide ni ama, amya ye tau kau mpiu naik mula, mpiu naik no. Kilidah ni tuai ni rechan dah ye, kilidah kene rechan dah ye. Alun dia mah kuacar ye suraku, mian dapat malu la, lor eh, hula. Ada apa mana? Di kekhir eh, kau mian rechan dah ni, bawa lu jual benda pion ni ada orang suruh. No, ni bang lu jenis siapa jenis siapa buat le temu bo, no, jang temu bo. Nampak ku ah, di lu sana seni ni dah kau galibeh dah barang suruh. Ni bang jah awang jual atau ya? Shau ni re sura le, na le bulu le. Na pamunu, kiri mana na tau dan subiro. Na yu yu miyane, shoga kene subiro, namme jire tau dan da bukshi he le. How la? Eri matenya se miyugo, di kiri mana na, manam jamshi ni re jangha. No na le aung ten yu biro, choza atau me suye, tu khanza ni re yoga udanari, piyao kwen tuali me lu miya swabya ho la. Eri tenya se miyure ma, Wiraga tenya, nirora tenya sura pa. Wiraga tenya, nirora tenya sura pa piora sura. Nibhan chango sena rame. Chama kumaya budi bimilu, kumaya pudi bimilu. Nibhan chango. Yau puya budi riya turo zinyi di piora de zakaago chikhan biro pomodo. Sena wo senye mo lo re. Aji ma miya sura piaga. Bilo sena senye mo le lo tenbi thara si. Idan tanda, idan pini dan jiridan taba tenkara tamato. Tabu bati piti nita ko tanda kayo. Wiraga nibhan da. Di tengkar ada yang alam nyaya, nanti naloba gua cuma berpesona. Hari ni bang sudah dia liha, nyinta de, momya de lo, senyam aja. Idan tanda, idan penida. Dia ha, nyinta de, dia ha, momya de. Nanti idan tanda, idan penida. Dalia momya lai dah, dalia nyinta lai dah. Dalia sudah bapio lah lo. Alam zon do tengkar ada yang dia cium nyaya. Nanti naloba cuma ber Kempya jodohin ya, ni bangun pula, no? Dari ni mana ni bangun sendiri ni mah? Tapi tengkarat tempat terus sura segala ni. Nanti tengkarat dia alu nyi alu pula, no? Rasulullah kata,
Go bawa doka ne shen bido senare lu pio nai ne no. Di ten kara dea so di kana go pio da ho la. Di doka re nyen ya ne ban ha. Chana re nyen de de mum ye de lu sen ye na. Dabo bao ye la. Daya mulu pomo do choza bido da wo. Na le ao lo ya me po. Li la ya me ten yu ya me po. Pi yin le be da wo ya on so de mum ye de yue je ne. Ya ya jang ni lan wo le. Choma ato ya me po no. Daya pomo do. Nibhan so da kao dong chana so da ne pata bido. ပြောတာပေါ့ဟုတ်လားဆက်ပြီးတော့ပြောချင်တာကနိဗ္ဗာန်ကိုရအောင်ကြိုးစားအထောက်တဲ့နေရာမှာအထောက်ချင်စိတ်ထက်တန်ဖို့အတွက်နိဗ္ဗာန်ရမှာဘဝတကယ်ပြောင်းလဲမှာဆိုတာကိုပြောခြင်းဟုတ်လားအစစအရာရာနိဗ္ဗာန်ရမှသာလဲပြောင်းလဲနိုင်တယ်နိဗ္ဗာန်မရမချင်းတတ္တဝါဟာနော်ပြောင်းလဲတယ်လို့မဆိုနိုင်ဘူးကောင်းတဲ့ဘက်ကိုပြောင်းလဲသွားတယ်လို့မဆိုနိုင်ဘူးသူသူဘာပဲဖြစ်နေနေပစ္စည်းတွေပို့ပ
Bawa ajang gua emam mati dah, awi zah be. Emam mati lu account yang biar lu jenah aga baru, tenah be. Oh, awi zah tenah, ajen kah ni ya no? Elah oki le dah wulu, ajen ni na leh dah. Bawa ajang emam mati yang lu mati bu, awi zah. Mati lu account yang biar jahjen le, pih cene, tenah. Hula, eri awi zah tenah ajang mulu baru. Siapa on lu me? Oh, ganteng kara le lah be, no? Kau meten biar dekali, kau nari cah. Dunia ada ada sesuatu, ada china meten lo ada, dari lo leh amal, lain sesuatu, dari lo leh biola amal, kau meten lo lewda. Makau nari lewda sesuatu le baru, kau meten esai ne we lewda, we, awi zau cikana, mana? Kudo dari lewda sesuatu le baru, kau meten esai ne we lewda, we, kudo agudo, gandiari, tengkara diari, lewja yo, lewda kaje le baru, jodi nani bawari, jaja yo, negowa lewke lo aku ya ni de, aku lewe nale mu mesir adua jau. Jadi ni sesi dia pimpin tanah sih dia dua jam ya ah, lalu ni pihane, aduh nampak lalu siapa mah? Nego orang lalu kalau aku ya ni dia bawa aku, wibun cila, aku lalu nampak mah bawa aku, tata thalai aku, nego orang lalu kalau aku ya thalai, panen sumpah malu, ti semua ni mah sumpah mana? Ti dia soal lebih kena ti dua lah mahupu, ti lah orang nabi mah ti ya, hebat mula, siapa ya bawa mesuain tado hari ya baru, ubi roma nabi roma ti ya lah, hebat. Adi biasa mune we sengat doa na we, na, adu we pemandu tipis sendi, matu cahbu sudah, ada we piora. Ni mahu maya macin, ni mahu mami macin, bawa matu cahmu mesiu, ti darat piang lemu mesiu. Kurang mana dilu lagi le, kurang dilu set doa ni, naun le dilu we set doa ma. Haula, belu doa macam, oi zada nak kantin kara bawa, aja mian piora le na pemua, haula, bawa jauh mami tibu oi zah, mami tilu loje ne, tena, oi zah tena. Aja mulu ya on laude, sih on laude, ganteng kara. Aja mulu sih lara, jodih nanti. Ada apa baru? Wibe aju, bawa apa? No, bawa ya biasa baru. Unadi bo, hula. Ada jenuh ala di luar unadi bawa ya gede, uge naga tiga. Ya on sih laude, ya biasa. Ume nama tiga. Hati dah itu awan ini. Mau sih ia dah luar belu biola itu. Awain bi bi ni lah ada. Kau, terlalu nene sih ni no. Baru itu. Awain bi bi lah ada. Tua lama bahu. Xiao bi dah ni ya, biar. Kau yang xiao tu, ada apa biola? Hula. Tapi yang ni mah, meja macam, memi macam, pemandu bawa mah, cimare, tuchare, piang lemu sura, mesiu. Bahama tu biro, umat tuchare abu. Tumbuh di atas sana, doha di sana, doha di sana, tumbuh di atas sana, tumbuh di atas sana, doha di atas sana, barai macam ni tu, le ni. Tapi apa bawa la? Tapi yang mulu ni mah, cian dah, umi mah dah ni, di luar, dekat tuchare me. No soya baju. Cima dongdo tu cahmu, cima dongdo piang leya bahle, bawa mah. Elu melu sih, toda badi menya punya yajin ha. Cima dongdo piang leh lu pemuar elu tuh mili, mana? No toda bampi sih ya, tada waktu dia usi itu, bawa mah, tanda ya mah. Cima dongdo piang leh, cima dongdo tu cah cep. Lu dah isyo ni jare, jangan tu teh ya. Dah awat dah dah tanah tamraya tiada tu deh mah. Takaya di sini, visi visi dan saat ini lebih dah wabi jadi kengsi. Seduh apa yang hisap wibam bodoh, sesabi tanani apa apa kado. Ia ambil tangi rada nampi ni, ini nanti sih nanti beri hodu. Alang kau ne, papi orang.
နိဗ္ဗာန်ကိုမြင်လိုက်ပြီဆိုတာနဲ့သစ္စာလေးပါးကိုသိလိုက်ပြီဆိုတာနဲ့တောတပတိမဉ္ဇဉ်ပုံညာရသွားပြီဆိုတာနဲ့တပြိုင်တည်းထဲဘာဝဒ္ဒဒသနာတမ္ပရာယနော်ဒသနာတမ္ပရာယဒသနာဆိုတာမြင်တာတမ္ပရာဆိုပြီးဆုံးတာအမြင်နဲ့ပြီးဆုံးတာဆိုတော့နိဗ္ဗာန်ကိုမြင်သွားပြီနိဗ္ဗာန်နဲ့နိဗ္ဗာန်ကိုမြင်မှာအမြင်ပြီးဆုံးတာကိုကျွတ်တော့နိဗ္ဗာန်ကိုမမြင်တော့အမြင်မပြီးဆုံ
Adi amien ne pi zong tine te pi ain ne solo to da ban pi toa bi pi toa tine te pi ain ne te da hawa da da tana da mara ya te ya du da ma zehi da bon di te ya do miu a su de ya do miu te kare pe plai te ari do ta ga di ti wisi kisi ten sa pi la bi da wa pi no yo na wong a lu ten di re bo go ta da wa lu ten di re a gu do a lu no ye ji ma dong do a chong de ya yi lu pi wa me ta ga di ti a la pe lai pi no wisi kisa tan de ya we went, I moved. Hola, Peter Baron, Tilabatan one beer. A Megan ship by a chimney at the Yagalado, Chen, a chin in a Yinchen who is in Navan Gujana in Nelo, Marionet and me, Queer Jen, Noah, Jenlo, Sadia, a loop, your amo. Hola, Megan ship by a chin, a luelo, Chen, a chin in a Navan Gujana in Nelo, Yongjin, at a Tilabata Bramada, Nayosin call. Hola, and I will have a few davido, pay like beer. Hola, Sisabi Tanani Ababacato. Sidua by his away bamboo, Sisabi Tanani, Ababacato. Junior ne, a long gimare. So alone, Junior mu chow mule, pay like beat. Risuazu chow mua baro. One payao do is in the young loader. Danga den quera. A meta da, Peta Diana tata. Pinsanaria gangava. No, eating avane, Pomono. Payama dava, Janet Bogo, say alo, nyumbiare, lo corabo. Era demu bona, eh? Chow mu. Hola. Eri chow mu, Todaba, Melodo. Together, Daga, Putus in Boa, Sasso, where Conlon Lades would have ten sharp piabo, Yasovia Dilo Hora. Together, indeed, Todaba, a pay me o Mabione, the Isan would amatado, poisically would amatado. Tabam, Pablo, a lupiora, Todaba, a pay me o Matado, Lupiora. Putus in at the 9 days would have Piagin, Lodia, Upiora, the Bobola Matil. Together, indeed, Todaba, I'm sure the vision, recently at that down. Chin Li Jibuli at the down, mother dog. Pyong Lay Dora, so Arabu Pura. Hola. Elu Dua, a twin and Pyong Lay Dora at Kajaro. Do ye a joya lady at Bafidora? Pyong Lay Dwabi, a Jimadon, a Bimaga, a Pyonga Baro. Sduha by a Hisa Wipamudo, a bay label to them sign of Shetwa. Do ye a twin emma, Taga did he a Wishigaza, a Tilabadaya, Kuna Bure, Yonyamu Chamu, a bay lady at Kajaro, a bay chala on Chantane Kilida, Mashiro. A bear jalla on chanter and a gilly that machine to jump to beauty gun, let a bear jalla on, but pinta. Agudo again, they will. Dodo lebe, Adi Agudo, a bear bull on tea, Majima. Do a twin o to Bapiadaro. Pubian piano like the loop, Piedon. Neighbor will mean a name, a twin apple of Piedon, Piondo. A twin piano, a piano, Piondo. The Boa, the Gedanga, say Bioma, Boa, Bioma, say Mion, eh? Boa, my Biomo. Hola. ตาจมุโลพ่อมุโลเยอนาคกะที่อคุปิสุบันเนี่ยท้ายพี่တော့เปี้ยงมาอฉีเนี่ยก้าวมาบ่เนาะตบบ่อยล่ะเอ๊ะอะไรจมุโลจี้มาได้อเปียงเลยสุดาในบ้านฉันตาผมญาติหมอปิ่นไหนมาตาเนี่ยจี้มาได้อเปียงเลยဖြစ်มาแล้วไม่ฉันတော့ไม่เปียงเลยอูหุล่ะตาเมียสวาเปียเล็ดแท้กะในบ้านฉันตาผมญาติหมอปิ่นตัวจาโลจี้มาได้อเปียงเลยจี้ทีเนี่ยเปียงเลยตัวจาได้ปกโกเลยจะจังผมเปียงกุ้งไหนบ่ยังไม่ရှိหูเนาะคุ้งซุดตะดาโลส่วนตะนี่ปั
ောင်းလဲသွားတာလေဘာအရေးကြီးတယ်ဘာအရေးမကြီးဘူးအကုန်သိတယ်ဟုတ်လားပြောင်းလဲမှုအကြီးကြီးဖြစ်သွားတာဟုတ်လားအဲ့ဒါတွေကိုဘုံဘုံတို့တက်တည်တာတာကအနေနဲ့ပြောမယ်ဆိုရင်တရားနောက်ပြောကျင်တဲ့အပိုင်းလေးကိုပြောလို့ရမှာမဟုတ်တော့ဘူးเนาะအဲ့တော့ယန္တာဖြစ်သွားပြီအရတ္တမဉ္ဇဉ်အရတ္တဖုန်ဉ္ဇဉ်ရသွားပြီဆိုရင်တော့ဒါနောက်ထပ်ပြောင်းစရာမရှိတော့အောင်ကိုပဲပြောင်းသွားပြီလို့ဆိုရတော့မယ်လုံးဝသူ့စိတ်နှလုံးဟာတန်ရှင်းသွားပြီနောက်ထပ်ဒီစိတ်ကိုတန်ရှင်းဖို့အတွက်အတိဉာဏ်တစ်ခုရဖို့အတွက်သူကျင့်စရာပြုလုပ်စရာကိုမလိုတော့ဘူးကတံကရဏီယံလုံးစရာကိစ္စအကုန်လုံးပြီးသွားပြီဟုတ်လားစိတ်ကအစင်ကြဲတုံးကြီးဖြစ်သွားပြီအတန်ရှင်းတုံးကြီးဖြစ်သွားပြီဘာအညစ်အကြေးမှမရှိတော့ဘူးဘာအမှားမှလည်းမရှိတော့ယန္တာဖြစ်သွားပြီရှင်တပည့်ပေါ့ရင်လားတဏိဗံချမ်းသာကိုမျက်မှောက်ပြုနိုင်ကြလို့နော်အတီးဒီအရိယာသူတော်စင်ကြီးတို့ဟာသူရဲ့ဘဝကိုအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းသွားကြတာပေါ့နော်ဟုတ်လားနောက်ဆုံးဆင်းရဲတဲ့ဒီဘဝတန်တရားကိုသူစွန့်ပစ်ပြီးတော့ချမ်းသာတဲ့နိဗ္ဗာန်မှာမျက်မှောက်ပြုကြတာပေါ့သဘောပေါက်ရလားဒါကဘုံဘုံတို့
နိဗ္ဗာန်ရမှာပြောင်းလဲမယ်ဆိုတာလေးကိုနိဗ္ဗာန်ကိုရအောင်ကြိုးစားအထုတ်လို့စိတ်ထက်သန်ဖို့ပြောတာပေါ့နော်အဲ့ကျန်တဲ့အချိန်လေးမှာဘာပြောမလို့နော်ဒီလောက်မြင်ဖို့ခက်ခဲတဲ့အကောင်းဆုံးချမ်းသာလို့မြတ်စွာဘုရားချီးမွမ်းထားတဲ့တိသွားမှသာလျှင်တကယ်ဘဝမှာချမ်းသာတဲ့ဘက်ကိုပြောင်းလဲသွားမယ်ဒီလောက်အရေးပါတဲ့နိဗ္ဗာန်ချမ်းသာကိုရအောင်ဘုန်းဘုန်းတို့ဘယ်လိုလုပ်မလို့ဆိုတဲ့အပိုင်းဟုတ်လားအဲ့ဒါလေးကိုဘုန်းဘုန်းကအကျဉ်းမြင်လေးပါပဲပြောပြခြင်းနဲ့ဧကယနောယံဘိခဝေမကောတတ္တနာဝိတုဒ္ဓိယတောကပရိဒေဝနာတမရိကမာယဒုက္ခဒေါမနတ္တနာအထင်ကမာယညာယတ္တအဓိကမာယနိဗ္ဗာန်တ္တသစ္စိကိရိယာယယတိတံစတ္တရောတတိပဋ္ဌာနာဟောဒါလို့ဆိုရင်ရိပ်မိမယ်လို့ထင်တယ်နော်ယဟန်တို့တဲ့ဟောဒီတတိပဋ္ဌာန်တရားဆိုတဲ့လမ်းဟာတဲ့ရှောက်လမ်းမယ်ဆိုလို့ရှိရင်အကျိုးကျေးဇူးခုနှစ်မျိုးရမယ်တေချာပေါက်ရမယ်အဲ့ဒီအကျိုးကျေးဇူးခုနှစ်မျိုးရဖို့အတွက်နော်ရှောက်လမ်းရမယ်လမ်းကလည်းဒီတလမ်းပဲရှိအဲ့ဒါပါတော့ဆိုတော့နံပါတ်1တတ္တနာဝိတုဒ္ဓိယကျင့်သုံးတဲ့ပုဂ္ဂိုလ်တွေရဲ့စိတ်နှလုံးဟာဖြူရှင်တန်ရှင်းအပြစ်ကင်းသွားမယ်တကယ်ပြောင်းလဲသွားမယ်ပေါ့နော်သောကပရိဒေဝနာတမရိကမာယနော်စိုးရင်ချင်းသောကနဲ့ငိုကြွေးချင်းပရိဒေဝကိုကြော်လွှားသွားနိုင်လိမ့်မယ်သူ့ကိုထားခဲ့လိုက်နေမှာထားခဲ့လိုက်နိုင်မယ်ပေါ့နော်ပြီးတော့ဗာပြောတော့ဒုက္ခဒေါမနတဏ္ဍအထင်ကမာယကိုဆင်းရဲခြင်းဒုက္ခနဲ့စိတ်ဆင်းရဲခြင်းဒေါမနတတရားတွေချုပ်ငြိမ်းသွားလိမ့်မယ်ပြီးတော့ဗာပြောတော့ညာယတ္တအဓိကမာယဉာဏ်ဒီအဆင့်ဆင့်မြင့်ပြီးတော့ဝိပဿနာဉာဏ်ထိုးမှတ်တဲ့ဆင့်မဲ့ဉာဏ်ဟိုဒီနေ့ကပြောတဲ့အရိယသစ္စာနာတတ္တနာပေါ့နော်အရိယသစ္စာ၄ပါးကိုထိုးထွင်းပြီးတော့သိတဲ့မဲ့ဉာဏ်အဲ့လိုဉာဏ်ဒီအဆင့်ဆင့်နော်မြင့်မားပြီးတော့ပိုင်ဆိုင်မှုရှိသွားလိမ့်မယ်ဉာဏ်ဒီဟုတ်လားနောက်ဆုံးကြတော့ဗာပြောတော့နိဗ္ဗာန်သစ္စိကိရိယာယနော်ဖွဉဏ်ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရမယ်အဲ့တော့ဒီနေရာမှာဘုန်းဘုန်းတို့ဟိုတနေ့ကအရိယသစ္စာနာတတနံတော်လဲသစ္စာ၄ပါးကိုသိတာမင်္ဂလာလို့ပြောတယ်။ခုကနိဗ္ဗာန်သစ္စိကိရိယာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတာလဲမင်္ဂလာလို့ပြောတယ်။ကွဲပြားမှုလေးကိုနားလည်ဖို့လိုတယ်။အဲ့ဒါကိုဒီတပည့်ငန်းဆိုတော့ဘုရားကြီးကဘလို့ရှင်းပြတော့ဆိုတော့အရိယသစ္စာနာတတနံမင်္ဂလာဆိုတာမဲ့ဉဏ်ဖြင့်သစ္စာ၄ပါးကိုမြင်တာဟုတ်လား။နိဗ္ဗာန်သစ္စိကိရိယာယဆိုတာဖွဉဏ်ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတာအဲ့လိုလေးခွဲပြီးတော့နားလည်မဆိုရင်အလွန်ကောင်းမယ်လို့ရှင်းပြတယ်။ဟုတ်လား။သဘောပေါက်ရလား။အင်း။အဲ့တော့ဒီမှာအဖြေဖုံဖုံတို့တွေးရတယ်ပေါ့နော်။အလွန်မြင်ဖို့ခဲရင်းနဲ့အကောင်းဆုံးချမ်းသာလို့မြတ်စွာဘုရားချီးမွမ်းခဲ့တဲ့နော်။ရရှိသွားမှသာလျှင်ဒုက္ခတွေငြိမ်းသည်အထိတကယ်ပြောင်းလဲသွားမယ်။နော်။နိဗ္ဗာန်ချမ်းသာကိုရချင်တယ်ဆိုရင်ဘယ်လိုလုပ်မလို့။တတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်။ဓာတ်ရိုက်ဟောတာနော်။ဟုတ်လား။နိဗ္ဗာန်သစ္စိကိရိယာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုခြင်းကနော်ဧကယနောတကြောင်းဒီတော့လမ်းဖြစ်တယ်ဒီလိုဟောထားတာဟုတ်လားအဲ့တော့သတိပဋ္ဌာန်တရား၄ပါးဆိုတာဘာတော့နော်ကာယဝေဒနာစိတ်ဓာတ်ဓမ္မလို့ဆိုတဲ့ကုခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေပါပဲအနှစ်ချုပ်လိုက်ဟုတ်လားအဲ့ဒီသဘာဝတရားတွေကိုနော်ဖြစ်နေတဲ့အခိုက်အတန့်မှာသူဖြစ်နေတဲ့အတိုင်းဒါကိုဖြစ်နေတယ်လို့သတိထားနေဖို့သိနေဖို့အဲ့လိုဇက်တိုက်တိနေအောင်လေ့ကျင့်တာဟုတ်တာဘာတော့သတိပဋ္ဌာန်တရားပွားများတယ်လို့ခေါ်တယ်နော်လွယ်အားစမယ်ဆိုရင်ဘယ်လိုစခိုင်းတော့မြတ်စွာဘုရားနော်ဝင်လေဝင်တိုင်းတိထွက်လေထွက်တိုင်းတိဒါကိုမြတ်စွာဘုရားဟောပုံအတိအကျပြောမယ်ဆိုရင်တတိရှိလေးရဲ့ဝင်သက်ကိုဝင်စီအံ့ဟုကျင့်ဤတတိရှိလေးရဲ့ထွက်သက်ကိုထွက်စီအံ့ဟုကျင့်ဤဟောဟုတ်လားထို့လိုတော့လေဝင်လည်းတိနေတယ်အတိမရှိဘူးမဟုတ်ဘူးကျန်တဲ့နေရာတွေးနေတာမဟုတ်လေထွက်သွားရင်လည်းအဲ့ဒီထွက်သွားတာကိုတိနေတယ်ဟုတ်လားအဲ့တော့သတိပဋ္ဌာန်တရားပွားတယ်ဆိုတာဘာတော့ကိုယ်ခန္ဓာမှာဘာပဲဖြစ်ဖြစ်ဖြစ်နေတာတွေကိုသတိရှိဖို့သိနေဖို့ဟုတ်လားအဲ့လိုသတိရှိပါများလာလို့ရှင်ကိုကြည့်နေတဲ့ဒီအရာနဲ့ပတ်သက်ပြီးတော့တဖြည်းဖြည်းနဲ့နားလည်လာမှာပဲပြောရရင်ကြည့်ပါများရင်မြင်မှာပဲမြင်မှာများရင်သိမှာပဲဟုတ်လားတကယ်ကိုပဲဒါဟာဒုက္ခသစ္စာပါလို့ပိုင်ပိုင်နိုင်နိုင်သိတဲ့တနေ့ဒီဒုက္ခတွေရဲ့ပုံမှာဆွလမ်းမှုမဲ့မုံမှုတဏှာလောဘကိုသူ့အစ်စ်နဲ့သူပယ်တတ်နိုင်မှာပဲကိလေသာတရားတွေသူ့အစ်စ်နဲ့သူချုပ်ငြိမ်းသွားမှာပဲဒုက္ခလို့မသိသေးလို့ကိလေသာတွေကဖြစ်နေတာ။အိုးသဘောပေါက်ရဲ့လား။ဒုက္ခလို့ကလည်းဘာလို့မသိတာတို့ဒီယုံ nant ဒုက္ခကြီးဒုက္ခဖြစ်နေတာသိကြပါလဲကဲနဲ့ကိုယ့်ရဲ့စိတ်ကဒါဟာဒုက္ခပါလို့ဘာလို့မသိရတာတို့သိအောင်မလုပ်ဘဲကိုသူ့ကိုသတိမှမထားဘဲကိုဟုတ်လား။သူ့ကိုဖုံဖုံတို့ကအလွယ်လွယ်မှားမှားပဲသုံးသပ်နေတာပဲများတယ်။နော်ပြည့်ညက်တင်ပြီးတော့နော်အလွယ်လွယ်မှားမှားနဲ့ပဲဖုံဖုံတို့ကနော်ဘာလို့လဲ။မှားရွင်းတဲ့နီးနဲ့ပဲရှုမြင်နေကြတာများတယ်နော်။မှန်ကန်တဲ့နီးနဲ့မရှုမြင်ဘူး။ဟုတ်လားအဲ့တော့သတိပဋ္ဌာန်ဆိုတာဘာတော့ဘဝခန္ဓာရဲ့ပုံမှာမှန်ကန်တဲ့နည်းနဲ့ရှုမြင်တတ်ဖို့မြတ်စွာဘုရားသင်ပေးတာလို့ကမဆိုနိုင်ဘူးလားဆိုနိုင်တယ်ဘာပဲဖြစ်ဖြစ်ဟုတ်လားချမ်းသာတာဆင်းရဲတာခံစားပိုင်းခံစားမှုပိုင်းဆိုင်ရာเนาะ
စိတ်ရဲ့အတွေးတွေနော်ဖြစ်သမျှသဘာဝတရားတွေကိုအကုန်လုံးဒါတွေဟာသိရမှတ်ရမယ်နားလည်အောင်လုပ်ရမယ်အရာတွေလို့သဘောပေါက်ပြီးတော့ဖြစ်လာသမျှသဘာဝတရားအလုံးစုံကိုသတိထားပြီးတော့ဖုံဖုံတို့ကြည့်မယ်ဆိုရင်ဒါဘာလို့တခေါ်တော့သတိပဋ္ဌာန်တရားပွားများတယ်ဟုတ်လားအဲ့လိုကြည့်ပါများလို့မြင်ပါများလာပြီးသိပါများလာပြီးဆိုရင်ဒီအသိဟာတဖြည်းဖြည်းနဲ့စင်ကြယ်ပြီးတော့နောက်ဆုံးမဉ္ဇဉ်ဖုံညာအဆင့်ကိုရောက်မသွားပြီဘူးလားရောက်သွားနိုင်ပြီဒါလူရင်းလေးကိုပြောပြတာဟုတ်လားဒါကြောင့်ဒီကနေ့ပြုလို့အပ်သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဖရာတပည့်တော်တို့သည်မဉ္ဇဉ်ပုညမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်းဘဝတုတဗ္ဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓနုဘာဝေနတရဒုခိဘောတုတိဘဝတုတဗ္ဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗသံဃာနုဘာဝေနတရဒုခိဘောတုတိဘဝတုတဗ္ဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗသံဃာနုဘာဝေနတရဒုခိဘောတုတိတိတုံဝါကသင်တရားနာပိသဗ္ဗံသူတော်ကောင်းတို့သာတာအလုံးသောတတဝအနန္တတို့အာသဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းနတ်ပေါင်းတို့ကလည်းပဲရခန္တုကောင်းစွာမသွေဆောင်လျှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓနုဘာဝေနခေငါဝါလူသေးစုမကပွင့်တော်မူကြတဲ့ဆုစုတော်သာဘာဖျက်ရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မနုဘာဝေနမေလီရန်ဖူလီရန်နိဗ္ဗာန်ပတိယတိယောဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃာနုဘာဝေနဘဂထံလေးယောက်ပလထံလေးယောက်ဆိုသောရှင်ရတော်ရိယသံဃာရှင်မြတ်တို့နှင့်တကားတိလာကုန်သမားတိကုန်ပညာကုန်တို့နှင့်ပြည့်စုံတော်မူကြတဲ့သမုဒိသံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေရောညပါဘေခါမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုယ်စိတ်တစ်ပြားချမ်းဝါချမ်းသာခြင်းရှိကြကုန်သည်ဘဝတူကောင်းစွာမသွေဖြစ်တော်မူကြပါစေတည်း